Hello, အားလုံးပဲမင်္ဂလာပါ။လောဘမင်းအားလုံးပဲမင်္ဂလာပါရှင်။နေ့လည်လိုက်လေးကြံစားပါပြီ။ကဲနေ့လည်လိုက်လေးကြံစားပါပြီရှင်။မတို့ရေအားလုံးပဲမင်္ဂလာပါရှင်။မင်္ဂလာပါရှင်မင်္ဂလာပါမင်္ဂလာပါအားလုံးပဲမင်္ဂလာပါတော့မတို့ရေ။အားလုံးပဲမင်္ဂလာပါရှင်။မင်္ဂလာရှိတဲ့နေ့ကင်းချင်တာလေးပါရှင်။ Hello, မမနယ်လေးရေမင်္ဂလာပါ။ Hi မမရေ။ပေါ်နိုင်ဘောပေါ်အများဆုံးနေရာမှာဖြစ်ဒီလိုလားအေးလေသွားတော့မှလာလို့မဟုတ်ဘူးအတော်သေးဘူးလေအင်ဂျန်သမီးစားရင်ဘူးချိုးလေသားသမီးတွေခေါ်မသွားတော့မဟုတ်ဘူးလေပါထုတ်တာပါထုတ်တာခါရုံမွေးသားတာမဟုတ်လားတာဝင်ယူတုန်းကယူပြီးတော့ဘာခုမှပါထုတ်တာဇွတ်တာဝင်ယူရတော့ရှင်တို့လေတာဝင်ယူမလို့မဟုတ်ပါထွက်သွားကြလိုက်ကြီးလွတ်ပြီးရန်ရှာနေတာကြွပရာဟိတာပရာဟိတာဘာတာဝေယူမယ်ဆိုတော့ပြောတာပရာဟိတာကိုရရလိုက်တာ။ဘာလဲလေအဲ့ဒါတော့ဆုံးအောင်လုပ်လိုက်ပြီပရာဟိတာဆိုအဲ့လိုတဝက်တဝက်ထားလို့ရလို့လား။ဘယ်တိဆုံးအောင်မှာလဲပြည့်တိ။ဘယ်အတိုင်းသာဒီဆုံးအောင်မှာတော့ငါ့အောင်ပြော။အော်ဆောက်ချက်လဲဆက်ဆောက်လိုက်ကြအောင်ပေါ့။ဘယ်လောက်ဒီတော့လို့မင်းကမေးနေတယ်။တစ်လုံးဆောက်ချက်ရရပဲလေပရာဟိတာတွေက။ရှင်ပဲပရာဟိတာဆို။ဘာလို့လွိကျင်လွိမလွိကျင်တွေကတော့ဘိုက်ကြီးလွိတယ်လွိဘယ်တော့ဘောတက်ဘယ်တော့ပါလဲသမီးများရစားနေကြတာဖြစ်ပါသေးတယ်တည်းမစားရဘူးဘယ်စိနေဘူးပြီးပြောင်းနေတယ်ပြောင်းစင်းစင်းကြီးရစားတာဘယ်တော့ပြည့်ရမလဲပြောင်းမယ်ပြောင်းမှာပါပြောင်းမှာဟုတ်ပါတယ်လွိပေးတာလားဟယ်လိုအားလုံးပဲမင်္ဂလာပါရှင်မတို့မင်္ဂလာပါမင်္ဂလာပါမဆူဇာမင်္ဂလာပါမမကြီးမြမအေးမင်္ဂလာပါမတော့ပါလေမပါလေပါလေနမဖျက်ပါလေဟယ်လိုအားလုံးပဲမင်္ဂလာပါရှင်မင်္ဂလာပါမင်္ဂလာရှိတော့နေခြင်းစင်ကလေးပါနော်အားလုံးပဲမသူဦးတိုင်းတမန်လည်းလုံးဟုတ်ကဲ့အားလုံးပဲမင်္ဂလာပါအားလုံးပဲမင်္ဂလာပါဖောက်ပြီပါဦးရှင်တို့လာရောက်မှလာရောက်ရခြင်းအားလုံးပဲမင်္ဂလာပါအားလုံးပဲမင်္ဂလာပါရှင်ရှစ်တောင်ရောက်သွားငါတို့တရားမပေါက်ဘူးစောက်ပြင်းတယ်ဘယ်လိုဆိုမှကျွန်မပြတယ်မလားကိုကလူကြီးမပြပေးဘူးလေချာထားလိုက်တယ်သိတယ်ဒီအဲ့လိုပြောမယ်ဆိုတာတည်ပြီးသားခင်ပေးခဲ့တာပါမကဲအလာပကလေးတွေတက်တက်လာပါ යි မတို့ရေကဲအားလုံးပဲမင်္ဂလာမနက်ခင်းမှာဒါလေးရောဒါလေးကတူရောင်လေးတူရောင်ချစ်ကြအတဲလေး15,000ကြီးပါရောဈေးဘတ်တနေနဲ့ချပေးမယ်ရော15ရောကဲတူရောင်အထယ်ဖို့15ပဲ15နဲ့ယူပါ15နဲ့ယူပါတူလေးကတော့မမတို့ရေဒါလေးကတော့လေရိုးရရပင်နေနေဒီမှာ15ပါ15ပါရှင်တူရအတဲလော့ကက်လေးတူရအတဲလော့ကက်လေး15နဲ့ယူပါရိုးရရပင်နေလေးနဲ့ပါယူ15ပါ15ယူပါရှင်တတောင်းဝဲချက်နဲ့ယူပေးပါလို့မမတို့ရေ15ပါ15ပါရှင်။တူရောင်လေးချစ်ကြောက်ကလေးပါယိုဒီယာပြိန်နဲ့လေးနဲ့ပါနော်။ကိုမမတို့ရေ15ပါရှင်။ဒီအားလုံးပဲမင်္ဂလာရှိတဲ့နေ့ခေချင်းကလေးဖြစ်ပါသည်။ချစ်မမတို့ရေလာလေးပြန်စပါပြီနော်။ကောင်တယ်တိုက်ဝဲလေးပြန်စပါပြီရှင်။ကောင်တယ်တိုက်ရိုက်ဝဲလေးစပါပြီ။တို့ကောင်းဆော်ရေဆက်ပြရေရောင်းစားရအောင်။အားလုံးပဲမင်္ဂလာပါရှင်မင်္ဂလာပါ။မင်္ဂလာပါနော်မမတို့ရေ။ကျွန်တော်ချောင်းလို့ဖြစ်နေတာပြီးရော။ကဲပြန်တက်လာပေးကြပါအောင်ရှင်။ပြန်တက်လာပေးကြပါအောင်နော်မမတို့ရေ။ခဏလေးရှိပ်ပြီးကြအောင်နော်မမတို့ကဲညီမလေးလေခဏတော့ရှယ်လိုက်အောင်ရှင်ခဏတော့ပြန်နေရှယ်အေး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 ခဏတော့ရှယ်လိုက်ပါဦးမယ်ကျမမနေ့ကပွဲတစ်ပွဲတက်ပြီးသားရှင်လို့မသိလို့ဒီနေ့လိုက်လင်းလို့လည်းချက်ကိုလာပြီးမှပြောဆိုသွားပြန်ထိုင်ချစ်လိုက်တည်းနှစ်ယောက်မသိဘူးလည်းနှစ်ယောက်လားဟုတ်ကဲ့အေးဟောကားနှစ်ယောက်ချက်ကတယောက်နဲ့ရန်ဖြစ်လိုက်တည်းမနေ့ဆိုတော့ဒီအခုမှမဟုတ်ဘူးဟင်ဟမ်ဒီနေ့ကအခုမှမဟုတ်ဘူးဘာလို့ဒီနေ့ခေါ်လို့လဲอ๋อนี่ไปได้จ้ะนี่ไม่ติดแล้วตะกูเลยดีนี่อยู่ไม่เป็นไม่กล้าอูเนาะตัวญ่ามาหมดตัวชื่อล่ะซินตามาหมดฮะนี่ซินตาจองตายออกมาล่ะเฮ้ยเนี่ยมาตัวญ่ามาหมดซินตาเปียแล้วชื่อตัวขอตัวไล่ทีเนี้ยเนี่ยมารู้เดี๋ยวมันจะโดนไม่ติดหูโลเนี่ยมาโอ้นี่ซินตาบอกรู้นี่ตะคาได้ขอตัวล่ะตัวไม่ขอตัวนี่โอ๋บ่အဲ့နကူတဲ့တခုရွေးပါစီနံပါစဒါပေါ့ဒါပေါ့ဟယ်လိုမင်္ဂလာပါမင်္ဂလာပါမင်္ဂလာရှိတော်မနေ့ကင်းလေးပါနေကင်းလေးပါရှင်ကဲအားလုံးပဲမင်္ဂလာပါနော်မတို့ရေမင်္ဂလာပါရှင်မင်္ဂလာပါကဲမိုင်းခင်းလို့ပြင်ဈေးရောင်းတော့ကဲဆလင်းဝါလေးရောင်းပေးလိုက်ပါဦးမယ်ဆလင်းဝါလော့ကက်လေး
ตูเลก925ลีเนี่ยเนาะมะม่ามะมี่หน่วยมิงลาบามะเต้มามิงลาบามะสนุกุยมิงลาบามะม่ามามิงลาบามะเซนหน่วยซูมิงลาบามะติติมอมิงลาบามะติติโอมิงลาบาอารมณ์แม่มิงลาบาเนาะมารุเยมิงลาชมาရှင်แกดาเล5จองแจ่เนอยู่ดาเล5จองแจ่เนอยู่บาရှင်ตูเลก925ลีบาเนาะนะทอกะ7ลีบาลีโก5จองแจ่เนอยู่บาရှင်ดาเลโก5จองเนอยู่บาอูโลมะม่ารุเย5บาရှင်5 5บาดาเล5จองเนอยู่บาရှင်7ลีบาลีစလင်းဝါလေးကို925လေးနဲ့ပါငါတောင်းနေပဲယူပါရှင်မမတို့ရေကြက်ဆိုလဲမလာပြပါနော်တရခင်ရစလေးရောင်းပြပါမင်းသူလေးကလေရိုးတရားရင်းနေနော်သူကနံပါတ်စုံကဖောက်ဆင်းနေလာပါမင်းဒါလေးက2500မှာ725ယူပါ25ယူပါဒါလေး2000ဝဲနဲ့ယူပါလို့မမတို့ရေ25ပါရှင်25ပါရှင်သူလေးကတော့လေရိုးတရားရင်းနေလေးနဲ့ပါနော်နံပါတ်စုံကနောက်ပိတ်ကတော့ဖောက်ဆင်းနေလာပါမင်းရှင်မုံကုံများတောင်းဆိုင်လေးက2000ဝဲပါနော်မမတို့ရေအောက်ဘူးအေးမဟုတ်ဘူးအေးအဲ့ဒါ50ကြောက်စင်းတစ်လုံးနဲ့နှကတရားလာသောသောသလုံးနကတည်းမရှိသေးဘူးမမမင်းတွေသောသောသလုံးနကလေးမရှိမှညာသိရှိမယ်ထင်တယ်နော်ညာသိရှိရမမရင်ညာသိရှိမယ်ဒါလေးတော့တိုက်တယ်ဆိုရင်25ပါရှင်ခရမ်းဆွဲလေးအမတ်တလေး25 25နဲ့ယူပါသူလေးကတော့ရိုးတရားပြိန်နေလေးနဲ့ပလက်တီကာကာရဘိတ်ကဖောက်ဆွဲလေးနဲ့ပါရှင်တိုက်တယ်ဆိုရင် 25 ပါ25 ပါနော် 25 25ရော့ 25 ပါ25ယူပါကဲဒါလေးရတော့ညာသိလေးတွေရော့ညာသိလေးတွေကဘလားမမ15လာရော့မမညာသိလေးတကားဝဲရောင်းလိုက်လေးမမတူတူပဲလွတ်လိုက်ပါဒါလေးလေးမလေးจับโบเนี่ยแทบโบเนี่ยแกบลายาวน่ะတော့เอช้างไม่ไล่ต่อเซยุปอกเลยมิงลาขึ้นตัวอ๋อลมมิงลาขึ้นตามิงลาขึ้นขึ้นเนี่ยยาเล Wi-Fi เนี่ยอยู่บา15เนี่ยอยู่บาตะโซชิมะนบิมะช้างไปโลฮะตะตาเวเนี่ยอยู่บา Wi-Fi เนี่ยอยู่บา15บาရှင်อายาเซ็งนี้ดิมารุยีหมอก็เหมียดาออฟไซด์นี่ตะตาเวบาရှင်ตั๋วเลฟาสต์โซเลเนี่ยเนาะนบันซงเลอ่ะดีอ่ะเลอ่ะเลดีอ่ะเลอ่ะเลชวยออกกาลาลีเนี่ยบาရှင်ตะตาเวบาရှင်Wi-Fi ပါ15ပါเนาะမတို့တတားဝဲပါရှင်တတားဝဲပါတော့ဒါလေးက Wi-Fi ဒီရဲ့မြဆိုင်လေးလဲ Wi-Fi တတားဝဲနဲ့ယူပါသူက95 pin လေးနဲ့ပါ number 1 password လေးနဲ့ပါတတားဝဲစီပြမတို့ရေတတားနဲ့9000ပါပဲရှင် Wi-Fi နဲ့ယူပါ15နဲ့ယူပါအဲ့လိုကြိုက်ကြမတို့မှလာပြပါရှင်တော့ကြိုက်ကြစမတို့မှလာပြပါเนาะဒါလေးမကြိုက်ခါကြွယ်ထားပြမယ်เนาะမတော့မမကကြွားလေးရမရှိသေးလို့เนาะမရှိသေးလို့ပါမရှိသေးလို့ပါကြည့်ဒါလေးတခွေးကို2000စလင်းဝါလေးက2000သူရောင်လေးက2000မမရောင်းပေးလိုက်တော့လေသူကเอาไล่บ่ามะม่าละละไต้ก็ตู้ช่อเลยเนี่ย2000อยู่2000แล้วตู้ยองเลยก็2000เนี่ยอยู่บาสลิงวาเลยก็2000เนี่ยอยู่บาရှင်ละเบซงก็ละสุดเลยก็ละไต้กึซะจิ้งแจ๊ะละลุยะบาเนาะละไต้เนี่ยกึซะเลยก็จิ้งแจ๊ะละแจ๊ะบาบาเลยเช่2000 2000ม้องแจ๊ะเลยก็อยู่บาตะกวยก็2000เนี่ยเบရှင်ลงว่าตันตอเลยจอกตาเป้เลยบาเนาะวิบาเลยเนาะ2000เลยเนี่ยติ๊งๆเด็ดๆเลยเนี่ยวิ่นเนาะเป้เป้ตอตาเป้เป้วุ้ยเลยเนี่ยงานเสียไม่รู้กูกงเสียไม่รู้บาอูရှင်ตะกวยก็2000แจ๊ะเนี่ยอยู่ตะกวยก็2000แจ๊ะเนี่ยอยู่บาရှင်ยูทูบบาမမတို့ရေ2000နဲ့ရောင်းပြပါမယ်နော်။မောက်တက်တက်ဆိုလဲမှတ်လာပြပါအောင်ရှင်။ယူ2000ချက်ပါရှင်2000ချက်ပါ။ဒါလေးနော်ဒါလေးနော်မမတို့ရေ2000နော်ရော့။ဘာဖြစ်တာလဲလို့။ကဲ။မဟူရလေးက Wi-Fi လား။မဟူရလေးက Wi-Fi ။ခရံစဲလေးက Wi-Fi ပါ။ခရံစလေးတတားဝဲမဟုတ်ရတတားဝဲသူကနံပါတ်စုံကဖောက်ဆွလေးတွေနဲ့ရိုးတရားပိန်နေလေးနဲ့တတားဝဲစီပဲယူပါရှင်။နထွာမတ်တလေးတတားဝဲနဲ့ယူပါ။ဘလူဟာလေးကတတားဝဲနဲ့ယူပါ။သူက95လေးပါနံပါတ်စုံကဖောက်ဆွလေးတွေပါ15ပါရှင်။တစုံကိုတတားဝဲပါနော်မမတို့ရေဒီမှာကြည့်လာအောင်တနံလေးလာလိုက်တာနော်ကြောက်သားပေးလေးတွေပါရှင်နံပါတ်စုံလေးတွေပါနော်။မဟုတ်ရလေးကရှင်တတားဝဲပဲခရံစလေးတတားဝဲပဲကြိုက်ရလေးကိုယူပါတတားဝဲ15ပါရှင်မမတို့ရေတတားဝဲစီပဲရောင်းပေးမယ်ကြိုက်တဲ့ဆိုလဲမလာပြပါနော်ရော့။တတားဝဲလေးမကြိုက်ခဏလေးပဲထားပြမယ်နော်။ထာလေးလာလိုက်တာလေးဒီဘာလို့မอยู่ကြောက်ပေါ့ကဲမမဘာလေးလွကျင်ကြလဲပြောလာပေးလေးရဆိုတော့လွကျင်တာလေးများရကျင်တာလေးများမျက်လာပေးပါရှင်ဒီရခရနဲ့ဆွဲရောင်းပြလာမယ်ရိုးတရားလေးလေးနဲ့မိုးရိပ်စလေးကဲဒါလေး၄တောင်းတက်နေယူခရန်စလေးဘာဖြစ်တာဒါလေး၄တောင်းနေယူ၄တောင်းနေသူလေးကမမတို့ရေရိုးတရားလေးလေးနဲ့ပါ၄တောင်းပါရှင်နထရမက်တစ်ကလေးဖန်ခရန်စလေးပါနော်ရိုးတရားလေးနဲ့ခြေောက်နဲ့ဆွဲလေးက၄တောင်းနေယူပါရှင် U4 ပါလေယူယူလေးကိုမတော်လေးတောင်းနဲ့ပဲရောင်းပေးပါမယ်နော်မမတို့ရေယူဖို့ပါရှင်တိုက်တယ်မတို့မှလာပေးပါအောင်လို့ဒါလေးကလေးတောင်းနဲ့ရောင်းထားပေးပါရရှင်ဟယ်လိုအားလုံးပဲမင်္ဂလာပါအေးပုတ်တုတ်တုတ်ကဲဒါလေးလေးတောင်းတော့ရဒါလေးလေးတောင်းမရဖယ်ထားပေးမယ်ဘလူးတို့ဘက်တလုံးလေးရှိရယ်ကိုမတို့ဘလူးတို့ဘက်နံပါတ်စုံလေးဒါလေးက2000နဲ့ယူပါနော်အရေးပိတ်လေးနဲ့စွာလေးစိန်ကျိုးလေးနောက်ရည်လေးနဲ့မူလီရည်လေးနဲ့ရိုးရရပိတ်လေးက2000ယူပါယူတူဘလူးတို့ဘက်လေးက2000ချက်နဲ့ယူပါယူတူပါရှင်ရိုးရရပိတ်နဲ့လေးနဲ့ပါနော်နောက်ပိတ်ကတော့မူလီရည်လေးနဲ့ပါနောက်ပိတ်မူလီရင်းတဲ့ကဒါလေးယူ2000ချက်ပါရှင်ဘလူးတိုပတ်လေး2000နဲ့ယူပါအောင်လို့မမတို့ရေယူ2000ချက်နဲ့ရောင်းပေးပါမယ်ရှစ်တူးယူတူးပါနော်ဒါလေးကတော့ဘလူးတိုပတ်ကလေး2000နဲ့ရောင်းပေးမယ်မမတို့ရေကြိုက်တဲ့ဆိုလဲမှတ်လာပြပါရှင်ယူ2000ချက်ပါရှင်
dia ni la lihat natau lah mama. Kau dia ni la lihat natau ni juga YouTube lah. Tu lihat Yulia ni lihat nasi mian ini, tunggu saya ni. Natau ni lihat jaro, natau ni lihat satu, natau ni lihat satu ni cuma mereka nari natau jangan juga sih. Ima ye, kena jaga lagi lihat aku, tu yang boleh. Nenek lihat si kalau jenar, mama ni juga biasa mama. Ni kena ni kena lihat. Mama kena ni lain jaga lagi, mama ni biasa biasa mama ye. Mana lain jaga lagi mama ye, biasa biasa mana. Ada ni wah lah, nenek sih sih, mama ni yakin lah nenek mama kan. Eh, alu sih ni bangsa ni yakin lah. ตาลีรอมาวันนี้ก็พยายามตาลีรอที่มาช่วงเก้าเนี่ยเป็นเก้าเนี่ยตัวเป็นกันเลยนะสิเจลีรอป้าโตตาลีกันเลยสิเจลีรอป้าวาสิเจลีรอป้าวาสิเจลีรอป้าวาเช่เขียนเรื่องชื่อเย็นอ๋อแค่ที่เนี่ยเสียละคนต่างยังไม่ได้ตัวตาลีตาลีคนต่างจะเนี่ยอยู่มาเย่ตาลีคนต่างเนี่ยอยู่อ๋อมาหนูก็พยายามตาลีคนต่างเนี่ยอยู่เช่ตัวเลี้ยงกันเลยที่มาปุ้งอ่างกังกังเลยเนี่ยหลัง ตัวเลี้ยงก็เลี้ยงมุกตัวก็เลี้ยงเนาะพี่เราเลี้ยงตัวเลี้ยงเขาเป็นอาพุ่นชวนเนี่ยเลี้ยงเนาะเลี้ยงบ้าเจ้าอยู่เลี้ยงพุ่นชวนเลี้ยงคนเราชีเราเลี้ยงลูกจันนะที่ลูกบงสารไม่ชีเลยมาเอาเดี๋ยวมาแค่นั้นสิเราเลี้ยงที่บงสารไม่ชีเราไม่ใช่ช้าใจเนี่ยไม่ชีเดียวเนาะมาเย่ไม่ใช่ชีไม่ยอมเลี้ยงว่าสั่งเลี้ยงอยู่บงสารเลี้ยงจันนะเนาะจันนี่ลูกก็ที่ลูกบงสารเลี้ยงจันนะล่ะมาที่ลูกอันอยู่บงสารเลี้
ตัวเขาเจนเนสเซอร์อะไรดีก็แค่เจนเนสเซอร์อะไรใช่ไหมอะไรใช่ไหมถ้าเล่นน่าตั้งมาไปเลยอะไรคนน่าตั้งเนี่ยอยู่บ้านน้องมาเมติลีนัดชวนเมติลีฟังแค่เมติลีบาชีน่าตั้งมาชีเอาไปเลยคนน่าตั้งเบลล่าคนน่าตั้งคนน่าตั้งมาคนน่าตั้งมาชีน้องมาอยากจะสวยเลยมาลาบาชีเอาเด้อลูกบอกใจไม่ใช่ยาเนี่ยก็จะมาบอกคุณเชมบอกเราใครเนี่ยก็บอกใจชี ห้องเดียร์ลูกจะใช้ลีเดียมาตัวเองเหรอเจ้ากันนี่เนาะห้องเดียร์เนี่ยก็รู้ชื่อเลยชื่อมิจฉาที่มาปาราคุชเนาะแค่สลิงวันเลยย้อนหน้าเต้าเนี่ยอยู่บ้านนั่นที่ไฟลีเนี่ยสลิงวันเราก็เลยย้อนหน้าเต้าเนี่ยอยู่บ้านนั่นที่ไฟลีเนี่ยบ้าสลิงวันเลยหน้าเต้าเนี่ยอยู่บ้านนั่นที่ไฟลีเนี่ยบ้าเอ้ยมึงอยากได้เปล่าแค่ด่าลีหน้าเต้าเนี่ยอยู่บ้านหน้าเต้าเนี่ยอยู่ดูหน้าเต้าเนี่ยยังไม่เป็นหน้าเต้าเนี่ยหน้าเต
Selain wali anda tahu macam mana tu ye no, dah lihat yo. Kita dah lihat dia jadu, dah lihat jadu, mahu yali. Perolehan yang ni ni mah, apa pun saya yang ni mahu no. Alu tu saya, alu jadu juga macam tu alu macam, ala ngah salo salo, milo meji bi macam. Ala ni apa perolehan yang macam tu ni mah, yang jodoh tu no. Alu tu saya ni dia macam yang mahu meluai alu mah no, dia mahu yali perolehan tung tung yala. Mahu yala kat ni tung tung yala ni mian kuat ni, mana lagi dah yo. Okay, mahu yala tung jual ni bi de, eh, yang ni tu ni tung tung ni. Kau mahu yang ni kat tung tung ni juga sih, tu ni kalau nanti file ni mana, mahu yang ni agak kali, mahu yang ni agak kali tung tung ni juga, tu ni kalau ni juga sih, tung tung cepat sih, dah ni kat tung tung mana, nanti file file ni juga cepat mana, mama tu ye tung tung cepat sih, suatu ni tung tung mana, mama tu ye tung tung mana, suatu tung tung cepat sih, tu ni kalau nanti file ni mana, mama tu ye tiri tiri cepat sih, mahu yang ni, mahu yang kali, mahu yang ni agak kau ni mana, tung tung ni yang ni mana, mahu yang saya yang jenah, ayah hobi di bawah sana. ที่ปงสังฆ์ไม่ชีลูกบาเชนที่ปงสังฆ์ไม่ชีลูกบาเนาะเขาเดี๋ยวลูกปงสังฆ์ไม่ชีลูกบาเชนที่ไหนนี่ล่ะเนาะไหนนี่เนาะตัวลีกุลลาลาเดตัวลีกุลลาบาเดตัวลีกุลลาเนี่ยมันมาตัวลีข้าวหน้าเบี้ยมาตัวที่เจ้าผู้สัตย์ยาเจนุที่ยังเขียนเรื่องเล่ามาเขียนหน้าตาเนี่ยยังเรื่องหน้าตาอยู่ยูเรียนในยูทูบ ที่อันนั้นเด็กเล็กอันนั้นตาวเนี่ยอยู่บ้านน้องมารุยเนี่ยทรายมาจะเลี้ยบ้านฟังแค่นั้นเราก็เลยอยู่ในตาวเช่นฟังแค่นั้นเราก็เลยอยู่ในตาวเช่นตาลีก็เราในตาวเลยเนี่ยยังไม่เหม็นเนาะอยู่ทุกบ้านเช่นในตาวอยู่บ้านน้องมารุยเดี๋ยวเชื่อไอ้เชื่อเลยกูชอบมาละก็เลยในตาวจะบ้านน้องในตาวน่ะตาวน่ะเลี้ยบ้าน ตู้ตาวนี่เนี่ยอยู่บ้านเนาะตู้ตาวนี่เนี่ยอยู่บ้านเช่นแค่เจอเลยบ้านเนี่ยทรายมาติดกันเลยฟังแค่เจอเลยเนี่ยตาวมาเนาะนาฬิกาเนาะนั่นจะอันมาติดกันเลยฟังแค่เจอเลยกันเนี่ยตาวจะเนี่ยอยู่บ้านหรือมาดูเยอะ
Kem macam macam. Oh dia seling wali, yang bimbing orang ni. Tunggu yang saya ni, cuci saya ni. Kena ni lor, cakap TV lor, cakap mana? Kena ni lor. Seling wali ada tunggu tahun ni juga sih, dari lokal ni. Seling wali juga ni. Tunggu yang ulu ya, orang ni tunggu tahun ni juga seling wali. Seling wali ni, oh tunggu tahun ni juga, ramah ramah tu ye. Tu ni kan ni, ubi apa ini ni ni pasih, cuci saya ni lor, cuci ya, tunggu tahun ni juga, ramah ramah tu. Macam kau seling wali ni, oh tunggu tahun ni juga, cuci ni pasih, ramah tu ye, tu ni kan lor ni. ตุลีกาตุลีกาโรดิอาเบรินเนลีเนบานอนะทรัพย์กันสลิงวาลีบาสิทุนกาลาเยลีกันตงตงเนยูบานอสิทุนกาลาโซเลสลิงวาเลมาลงว่ากาลาเนี่ยตงกาลาลีบานอสิทุนลีกาลีเกิดอะไรตงตงเจเนยูบานอลกาลีสลิงวาลกาลีกันตงตงมาเชนยูตงตงเจมาเชนนอมาโรเยตงตงเนยูบานตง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 ยูตุลีมาเชนตงตงเจเนยังบีบเมยูดิอาเบรินเนลีเนนอนะทรัพย์กันสลิงวาลกาลีตงตงเนยูมาโรเย Hello, alam apa minggu lepas? Karena ni bankian ni wang fai dah yok. Karena bankian ni ni mesti tangguh ni juga sih. Karena bankian ni tangguh ni juga tu kan ni fai ni ni bahasa tangguh soya bahmi. Tangguh saya ni kacin je ni, jalan lu ya bahasa tangguh ni juga orang normal ye. Susah ngah bahno, wang fai juga sangah juga sih. แล้วตั้งกุญแจจริงๆจะกลิ่นเนี่ยบ้านเนาะแต่ตั้งกุญแจบ้านเชื่อมาเรื่อยว่าไฟเนี่ยอยู่บ้านสังหารเนี่ยอยู่บ้านแล้วเจอการเนี่ยกลิ่นแล้วเจอการเนี่ยกลิ่นไม่ได้ไม่ได้ลงหน่อยลงท่าไปอ๋อแล้วมาเป็นยามมาแล้วโอเคมาไม่เราไม่จีบไม่เนาะโอเคมาเราไม่เป็นขนาดที่เราบอกมาเราชาเนี่ยดิมาเลี้ยบบุบีบ้านเองใช่ไหมมาเย่มาเลี้ยชาบุบีบ้านเองเนาะ ในชาเลสิงห์มาเลสิงห์มาเลชาอยู่อาเซียนนั่นบุบีบ้านเนาะปีนี้มีบ้านบุบีบ้านเช่นที่ทีมจีบ้าโก้อันนั้นบุบีบ้านเองหรือมาดูเย่แค่ไหนวันพันเนี่ยยังไม่เมย์มาจ่ายค่าไฟน้ำไปบ้านเช่นตัวอย่างฮันเจนเล่ก็เกี่ยวกับอยู่ฮันเจนเล่ไม่ได้เวลาเลยอะตัวอย่างที่ว่าเด็กคนละตาวอยู่แต่เล็กคนละตาวเนี่ยอยู่บ้านตัวอย่างฮันเจนเล่ตัวอย่างฮันเจนเล่ก็ไหนที่ว่าเด็กเนี่ยบ้านเช่นอยู่เซเว่นลักกี้เซเว่นอยู่บ้านเช่นตัวอย่
Tu yang hang jeng lego, nanti file ini ba, kono tahu jangan yu ba sih di mana. Nanti dia ba tahu insa kiri ini ba sih, kono tahu mana, malu ye yu seven ba sih. Oi, malu ni dulu macam aku. Mau aku, macam apa? Kamu orang kaya, malu ni orang kaya. Wah, tak jodoh deh ha. Nandu pun saya balas lori, tu kan jadi pula macam Nandu pun kali, tu yang we ye, dah kan asal Nandu asal Nandu file pasien, dah kan asal Nandu file pas, malu hari kan jadi lori, oh dia ni, lori dia ni ni si dia Nandu file si main we ye si main lor, Nandu file jadi we ye, tu yang yang orang Nandu file jadi we ye ni ni, kita buat lori, elu wah jadi macam siapa, dah jadi lori, tu yang we ye bermu cakap jadi ni Nandu file pasien, ada mu siapa ni cula malu, mau lom yo, ni ni apa jenis lori, ok ba, malu ya ba, tu yang asal Nandu file pasien. As 925 ni bano, mana less i lah. Mama tua 925 kau mada as 925 bangun ni bangun cakap sejili sebab siapa lalu ni, ngui ni bangun dia yang kanon biar ni. Ayah 925 kau jalan dia lalu dulu ngui ni, ni dulu bermak. Alu mula 925 ni jadi jadi ngui ni, jadi dulu ngui berdar ngui berbono tanjo, tanjo si mema, tanjo si mese lusi ni sini ada tanjo si bame. Adik kau cakap asyik bano. Saya dia dapat mahu dengan yang nasib dia yang mibah esen, malu caj ni ama, caj dia lulus sekitar tahun lalu ya, sampai kita tahu kan siapa esen, malu ye, caj dia ni ama, caj dia cuma caj dia lulus sekitar tahun lalu siapa ni, tali kalau orang ni, hamil ni, beri ni, lini orang tali kalau, tali kalau orang ni beri ni, hamil ni, terus mula lulus siapa ni, malu caro, malu, nanti pun masih mahu dia yang ni, aduh mula, nanti pun kalau masih dah, dah kat dia kalau lain, nanti pun mama ye dah, orang bawa macam sejili sebab esen, ayam ni dia ama, aduh mula, nanti pun bawa balik sahaja esen, lepas api me. Alu bapa bapa bawa dah ni leh sih dia sih dia bila main oh, dah ni soalnya mah yuria ada ni ni dah ni soalnya yuria dia ni dah jual dah, lah doh ni oh kan ada mah, yuria ni dah jual dah ni soalnya tung tung ni yu bah sih, tu ni kan ni yuria ni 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 oh dia kaya seling wah ni so tung tung yu, dah ni soalnya mah tung tung ni yang bini yu tung tung cepat yang bini tu kalau wah bah no,
How get yabby by me, no, Daliga, don't down there, you are Daliga, no more, which in there, so he. Papa Bali, Lumas, and Sally, we are made, the Sasan, Daliga, shit down every shit. The Sasalom of the man, we are shit down every no. The Sasalom of the man, shit down Geneva, vision, on the Benzoga, don't down. Let's go down, say the under down, Majorome. To get 30 years of don't down, Koyama Yamani, shit, the Lulay, Jaro, the car where you will, your mother would do lepo, Vania, Zilia, Tine, and you would, I never know, no fancy, Jaro, Lita Mali, don't down, well, down, be when he had a Maria, Chausiku, Jaro, Chausiku, Lutam, I know we are as well, the cable with your eye, no. Talia, my jacket, so you are, look, to the jacket, so she down my shame. Tia, nice, Lane, while he got down, be by me, no. Piso, dear. TM Yazin, the Abalam, and Lady Dangueno. TM Yazin, Liga, Lady Dangue, Shui Yang and Line. TM Yazin, Liga, Lady Dangue machine, to Lialo, 95 Line Bame. 95 go with a bunch of the Tilly, the Tilly Ale, Gonsa Ligale, a tinted Lila, just a variation. Talia Titus, Lisa Gane, you are not to a Lady Dangue Balu. Taligaro, Lady Dangue machine, Lady Dangue Ba. TS and Liva, the Titus, which is Dante, you are not, or to take a Luria Bari. Kansa, if you have a little she did, and listen to my papa Bali. Chausel, which in there is. Say then, Alice, ATP, let me don't you move on. Talija, fancy bones and Lunas, Lady, my Jalali. Can I go lay down there? You beat my lay down. Can you answer Lunas and Bojak and Mari? How can my Dalita just swing lay down there? You beat Kumama. Talis swing lay down there. You are 295 in Pasolini. Sweaty Leo. Let's look at the Dango John and look at your Daliso lay down a young baby machine. Talis swing lay down there, Mano, you fool. Taliga or lay down, Mano, never so one number got a function in machine. Let's look at the Tanya Gonzalega, the Tinsel, the Jalu, no. Taligo, the Tani, but Lunas, and even a little nadi. Oh, that's all right. Oh, Taliga, lay down machine, lay down ma. Taliga is all. Oh, Nila Chelly, okay, but not Abbey. Chelly, Bayabu. Taliga. Yo, me abu, ba chao down le. Dali li down jo, jo, kwa ku sen yang ma, me le. No? Dali li down yu ba no, kien zo li, pao su li ne. Tuwa 95 li ne, le tan kui sa jia lulu ya ba me. Lo kya di ne, dali jake su yin li down yu ba. Dali li down, li down. Yo, dali li down me ya jo tabi ba me shen yo. Li down me ya jo tabi ba me, lu ma do ye, ma do ye. Ke sabi ne li la, sabi ne li ne. Dali ya tong tangwe ya le no yo. Sabi ne li tong tangwe, yang bi tong tangwe. Why are Lunas and Ashi Lari? Why are Lunas and Ashi dead? That be me. Dali, the Lully. A baile. Can I know? Dalia Blau. Dalia Connor down off. Dalia Connor down. Tell a damn lady young lady. Never so hard, don't down the rail corner down as you machine. Let's only under down, so the under down with Jarom and a little corner down. Okay. Yang bila dok kena down, lumba sesat bongsan lihat dia suka kena down ni juga tu kalau naik tu file ini macam tu kan nampak semua pasal file ini macam sesi lihat lepas itu sesat lihat dia kena down, dah lihat dok kena down mah, you kena down juga, tapi kalau pasal ini macam eh, gue yang ini leh sih deh, gue yang ini leh sih deh, gue yang ini leh sih deh, dah lihat dok kena down ni juga nampak semua mah, nampak semua kena down juga sih, nampak semua kena down juga oh, nampak semua jadi orang seni ni cuma bila. Dalia belau, dalia cakap tau lah. Dia bu. Dah cakap saja ni. Cumai kena tau ni. Okay ba, sih. Jadi tu mai, sih mai. Okay ba. Kalau lepas pun ada malu masih jalan tapi bau no mai. Jadi mai tu mai, sih mai. Okay ba, sih. Yang lain tu baik buat wajib, yang lain sih yang lain wajib no. Yang ni aja pun yang lain wajib. Cepat dia makan dia pun asal tu pasal ni wajib no. Lepas pun ada malu masih jalan tapi bau sih. Yang aku cuma mian lu bau no. Iba aku cuma leli bau no. Nasi lini mangu leli ya bari. Nasi lini di mangu leli leli ya bari. Sih leyo kena tau. Pilih babi no, jadi mian tu mai sih. Jesus nyaji temari sih, ni siapa pun memang masih nyala tapi bau sih. Nampi apa? Nampi kau bali dia ya jenar sih. Kian suai ni dekala. Nasuai ni ne, nasuai ni ne. Belau yang beli yang bali dalika. Amat dikali ni, dalika mau belau yang mana sesali. Tuan yang tuan ni, oh nasuai ni ni, si dah yang beli. Lupa mama ni, nak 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 kerja yang, nak kerja yang ni yo. Nak kerja yang biasa bimbing mama. Nak kerja yang, oh mari si pi jawab mama sudi. Nak kerja yang asal ni mah jubit way le, cah dia le. Kita dah lihat semua tong tang yo. Kita dia asal ni mah lihat semua tong tang juga tuan naik tu file ni bapak suri dah lihat tong tang. Dah lihat semua tong tang mah sih tong tang mah. Dah lihat semua tong tang mah, dah lihat semua tong tang yang bimbing mama tuan naik tu file ni bapak sih. Tong tang mah no, tong tang mah dah lihat mama tu ye.
tuga 925 ni ni ba de song ko 3000 ma shin number number ka fax send la ba me 3000 3000 diye ha le yaw mi ma yo diye 20 le diye 20 le nyung ga ma yo diye 20 le tuga 925 ni da le ga lo 925 da le ya jet de sui 9000 yo yu lai le yo da le ya lo 9000 ne yu o da le ya lo 9000 ne yu ba no tuga blue to pat le ဆွဲနံပါတ်နှစ်ဆွဲလေးရောဆွဲဒီရောလက်စွပ်တစ်ဆက်စာလေးပါရှင်လက်စွပ်လေးရတန်းလေးရလဲကွင်းဆိုင်လေးကကျင်းပြကြလို့ရပါရမယ်နော်တစ်ဆက်စာလေးကလေး9000ကျပ်နဲ့ယူပါနော်နှစ်ဆွဲလေးနဲ့ဒါလေးကတော့9000နဲ့ရောင်းပေးပါမယ်ယူ7ပါ lucky 7ဒါလေး9000ကျပ်နဲ့ယူပါရှင်ပရမားလေးက4000ရောင်းပေးလိုက်တော့ဘယ်နဲ့ရတန်းခွင့်ရအောင်မလားမနေ့ကတကွင်းရထားတယ်မမကြီးခိုင်းရေပရမားတန်းခွင့်လေးတွေကအထင်မရှိလို့တဲ့မမပရမားတန်းခွင့်လေးအထင်မရှိလို့မရသေးဘူးရှင်တရပြန်များလေးက4000ရောက်ပြီ4000ရောက်တယ်လေးကယူရတဲ့လေးနဲ့ရောက်ပြီ4000ရောက်ဒါလေးကယူရရိနေလေးနဲ့ပါ4000ကျက်နဲ့ယူပါနာမူလီကြီးလေးနဲ့လာပါမယ်နံပါတ်စုံလေးကတော့လေနောက်ဘက်ကနံပါတ်စုံလေးကမူလီကြီးနဲ့ပါရှင်တဘာဝပြန်များလေးပန်းရည်လေး4000ယူပါရှင်နေပြော်ရီမုတ်ကိုလေးကအဲ့ကောင်ဟာလေးရတယ်လို့ညာလိုက်မှဖယ်လာပြီမယ်လို့ပြန်တယ်ဗျာမပြနဲ့3000ယူပါလား4000ယူပါ4000ဗရံများလေး4000ယူပါရှင်သူလေးကတော့ရိုးရရိန်နဲ့လေးနဲ့ပါ4000ပါလွတ်စေဟောရူးချောင်ချောင်နဲ့ကဲဒါလေး3000လားပလဲလေးက3000ထတ္တရာလေးကလည်း3000ချလိုက်တော့ပလဲလေးက3000ထတ္တရာလေးက3000သူလေးတွေကတော့925လေးနဲ့ပါရှင်နံပါတ်စုံဖောက်စုလေးနဲ့ပါလို့တိုင်းခွင့်စာချလို့ရပါတယ်ရှင်ဒါလေး3000ပါဘုံတော့ဘာစီဘုံနဲ့ချက်တာရေးချိုးတာငါ့ကိုမစင်ထားတာယူနေရမှာလားယူနေရဒါလေးတွေ3000တော့အရန်ကုန်ကတည်းအရန်ဝင်ချင်မရဘူးရှင်ကိုကျွယ်လဲပါရှင်မန်းလေးမြို့တွင်ပဲကျန်တဲ့မြို့တွေအားလုံးကကိုကျွယ်လဲပါမန်းလေးမြို့ရဲ့အရန်ဝင်ချင်ရပါတယ်ကျန်တဲ့မြို့တွေအားလုံးကကိုကျွယ်လဲပါရှင်ဒီမှာရောက်ခင်ရန်ဆွဲလေးကြောက်သားပဲလေးပြောင်းလေးပိတ်လာ2000ခွဲရောက်အမတ်တေ25နဲ့ယူပါ25နဲ့ယူပါနတ်ထွက်အမတ်တေကလေးဖန်ခင်ရန်ဆွဲလေး2000ခွဲအော်အေးမတည်ဘူးကဲ25နဲ့ယူပါဆလင်းဝါလေး25လှလိုက်တာရောသူလေးတွေကရိုးရရပြည်နေနေတောင်းဝဲယူပါရှင်ဖက်စီဆက်ဆက်လေးတွေလူငယ်ဆက်ဆက်လေးတွေလားဘာရကြည်တာလဲမအော်ဘာရကြည်မမလာရောင်းပေးမလားဆောင်းကြည့်ပြုတ်တယ်ကြည့်ပြီးပြန်လာဆောင်းပြန်တန်းပေးဒါလေး25ခင်းစိမ့်25ပါဒီရဲ့ဆလင်းဝါလေး25နဲ့ယူပါနော်သူကရိုးရရတဲ့ဒီနှစ်တောင်းဝဲနှစ်တောင်းဝဲနှစ်တော့ကကြိုးတော့မချက်လို့မပြီးချက်တာနေစားတာများများကြံကောင်းစိတ်35ရလာမှကြံကောင်းစိတ်3000ခွဲနဲ့ယူပါသူက95နဲ့ fast food နဲ့ level zone လေးကဆွဲသီးလို့တစ်ဆက်35ယူ35နဲ့ယူပါ35နဲ့ယူပါရှင်မမတို့ရေ level zone လေးနောက်ကက fast food နဲ့ပါလာပါမယ်ဆွဲသီးလေးရောလက်စွပ်တစ်ဆက်စာလေးပါရှင်3000ခွဲနဲ့ယူပါလို့မမတို့တော့3000ခွဲဒါလေးကရောက်အစလုံးကိုင်ပြန်စားပဲဒီကားနဲ့3000ဒီကားဒီရဲ့ကားနဲ့ဆက်လျက်3000ယူပါ3000ဒါလေးကတော့ဒီရဲ့ကားနဲ့ဆက်လျက်3000 3000ကျပ်နဲ့ယူမမတို့ရေမမတို့ရေဒီရဲ့ကားနဲ့လေးကို3000ကျပ်နဲ့ပဲယူပါရှင့်သူလေးကတော့925လေးပါနော်ဖောက်စုံလေးပါဆွဲသီးရောနံပါတ်ဆက်ဆက်လေးက3000 3000ယူပါ3000ယူရောစေစနာလေးကစိတ်တက်လေးတွေကနော်တိုက်ခတ်ထားလဲ200လို့ပဲကဲနီလာတန်းခွေ2000အဲ25တော့လုံး2000ဒါတော့2000လာမကြီး25တော့မလုံးနေတော့မကြီးနင်းတော့ရှင်များသားရမဟုတ်ကကြောက်စိုက်ခင်ဆဲရရင်ယူမင်းတော့တဲ့ဟုတ်ကဲ့ပါရှင်မလေးអော်လာတော့မပေးကြည့်ပါမယ်ရှင်ဒါပါလဲអော်လော့ကက်လေးကဲဒါလေးကတည်းက2000နဲ့ယူပါဒီရခင်ဆဲလော့ကက်လေးရ2000နေခင်ဒီရခင်ဆဲစိန်ကျိုးလေး2000ရော့ဒီရခင်ဆဲလေး2000နဲ့ယူပါ YouTube ပါသူလေးက925လေးနဲ့ပါတော့2000ပါရှင်2000ဒါလေးက2000နဲ့ယူပါ YouTube 2000လို့မှတ်လာပြပါရှင်သူလေးကတော့ရိုးရရရိန်နေလေးနဲ့2000ပါလို့ခင်ဆဲစိန်ကျုံလေး2000အပလာလေပြပေးချာကြည့်မယ်ဟမ်ကဲ2000ပေးမရဘူးမရဘူးဗရညာရင်ဒီလာရင်လည်းဘယ်လိုပေးမှာရှင်းပေါင်းစားရလက်ထဲတော့မျက်စိမြနဲ့ဈေးလာပြောနေတာမျက်စိမြကျမဘယ်လိုဈေးပေးရမလဲအော်ဗရညာနဲ့ဒီလာလေးနဲ့ပွင့်ကောက်လေး
ကဲဒါလေး9တောင်း9တောင်းဖရံများလေးကဒါလေးကဒါလေးကဘာကြိုက်ဆိုင်ကြီးရဲ့ဒါလေးကဗရံများလေးကသုံးမဆိုင်လေးချဲလေး only one ပဲပေါ်လား only one ပဲကဲ9တောင်းနဲ့ယူပါနားရရောမရောင်းမင်း9တောင်းကျုပ်ဗရံများရဲ့နီလာတွေထည့်ထားတာနော်အဲ့တော့ပြည့်ရည်လေးโอ้มาเลยเฉยเลยปะเลดีเนี่ยกาลาเลยเนี่ยดาลิง5ตองแจ่เนี่ยอยู่บาရှင်อเลก็ประเดมยาลีเนี่ยอเลก็ประเดมยาลีเนี่ยตูเลก็เลยแกอยู่5ตองละไต53ละไต53มาดาลิง5ตองแจ่เนี่ยอยู่บาปะๆๆอะสุปะอะရှင်ปะရှင်ปะอะสุจောက်จี้ปะเนี่ยอะရှင်อะล่ะอะจี้มาหาอยู่ว่าတော့ย่อแม่ๆยะๆเนี่ยอูอะมาทอมะนั้นมุไม่ปะปิหาเนี่ยถ้าไม่ใจลูกมาไอ้จောက်ไซกะจี้เลยเนี่ยတော့ဗတ်တရားကြော့ကန်ဟလားကဲဒါလေးပဒံများလေးပါရှင်မမတို့နေထွက်ရူဘီမိုးကုတ်လေးပါရှင်ခြေကလေးရောအရန်လာလိုက်တာလေးခုနှစ်တောင်းမလောက်ပါနေတော့ငွေရည်လေးတိုင်းမဲ့တော်တော်လာတယ်ကြောက်ရတာပေးလေးမမတို့ရေးမမမမီးတွေရေးပါတော့ဒါလေးတော့ဒါလေး9တောင်းယူပါတော့မကြိုက်ကြော်ထားကွာရော့ကဲဒီရဲ့ဒီရဲ့ဂါးနဲ့နဆွဲလေးကကဲ3000อยู่ပါရောဒီရက်နဲ့ဆယ်လေး3000ခါးနဲ့ဆယ်လေးက3000နဲ့ရောင်းပတ်မယ်เนาะသူလေးကရိုးရားပိန်နဲ့လေးနဲ့ပါရှင်နှစ်ထွက်ခါးနဲ့လေးပါเนาะမုံကုတ်တဘောကသင်းနဲ့ဥတော်ကြမ်းများစစ်တက်ဆက်3000နဲ့อยู่ပါလို့မတို့ရေးဒါလေးက3000ချက်နဲ့ရောင်းပတ်မယ်อยู่3ပါရှင်3อยู่อยู่3ပါ3อยู่3ပါဒါလေးက3000နဲ့อยู่ပါသူလေးကရိုးရားပိန်နဲ့လေးနေနဲ့ပါ3000ပါရှင်3000ပါရှင်မစင်ရမလာဘူးလားရောမစင်ရမလာပြန်ပြေးလိုက်တော့ပြန်တော့ရောလုံးကျင်တော့ကပြမငမပေးကျင်တော့ကသိမ့်အောင်တော်တာလေးရောဆလင်းဝါကလေးနံပါတ်စုံလေးဆလင်းဝါနံပါတ်စုံလေးကိုသူကရိုးရရားပြင်လေး3000ယူပါရှင်ဒါလေးက3000နဲ့ယူပါ3000နဲ့ရောဆလင်းဝါလေးနံပါတ်စုံလေး3000သူကနံပါတ်စုံဖောက်ဆွလေးနဲ့ရိုးရတယ်က3000ယူပါဒါလေးကတော့3000ပါရှင်3000ပါမမတို့ရေရောเนี่ยแหละหมออีซี่เลยอ่ะมามาไปดาซอติซอติซอติยอนีลาเฉลย95เนี่ยแก3000อยู่ป่ะชิมงกุฎนีลาเลยมงกุฎจอกเลย3000เนี่ยอยู่ป่ะนับปันส่งเลยอ่ะพ้อสุนีลาบาเมมงกุฎตะบาวาตัวเนี่ยนีลา6เลยป่ะเนาะมารุเยเฉยเกลีมงกุฎนีลานับปันส่งเฉยเกลีอ่ะ3000มาชิ3000มา24ก็95เฟรนี่เนี่ยป่ะ3000อยู่ป่ะชิดา4ก็3000เนี่ยอยู่ป่ะอยู่ตรีป่ะကဲ3000ချက်နဲ့ယူပါရှင်မမတို့ရေယူ3000ချက်ပါနော်သူလေးက95ပိန်နဲ့ပလုတ်တုတ်တယ်နောက်ဘက်ကတော့ဖောက်ဆွလေးနဲ့ပါနော်မမတို့ရေ3000နဲ့ရောင်းပေးပါမယ်ရှင်ယူ3ပါနော်ကဲ3000ရောင်းပေးပါမယ်ကြောက်ချက်ဆိုလဲမှတ်လာပါရှင်မင်းဒီလားပါအစ်ကြီးရရကဲ3000 3000ခဏပြင်းပြင်းနေပေါ့ပါတော့ပြော့ဥပယ်ဥပယ်လေး1000လာကဲဥပယ်လေး1000ယူပါဖြစ်ပြောင်းဥပယ်လေး1000ဥပယ်ဆဲစီလေးလေးတည့်ရလေး1000ယူလိုက်တော့နော်ဟိုဥပယ်လေး1000ဥပယ်ဆဲစီလေးပါရွေးကြောက်လေးပါရှင်သူက95လေးနဲ့1000ယူပါမမတို့ရေးကြိုက်ကြစမှတ်လာပြပါနော် 1000 နဲ့ပဲရှူတူးပါရှင် 1000 ချက်နဲ့ယူပါလို့မမတို့ 1000 1000ရောဥပယ်လေးဥပယ်ကလေးရွေးကြောက်ကလေးကို1000နဲ့ယူပါအောင်ရှင်ကြိုက်တယ်မတို့မှတ်လာပါနော်တူယူ YouTuber တူ YouTuber ဒါ6000ပါရှင်ဩပယ်လေးက2000နဲ့တော့အဲ့ဩငါငါရမှာနေငါကြလာဟဲ့ကေတော့ဟတ်လို့မမတို့ရင်ငင်ချစ်သားလေးကောင်းတော့ချက်လောက်ဟိုင်းလာပေးကြပါဦးမမတို့ရေလူကျင်တာလေးများရကျင်တာလေးများပြောလာပေးကြပါရှင်ငင်ချစ်သားလေးကောင်းနေတယ်မမတို့မမတို့ရေမမတို့ရေလူကျင်တာလေးရကျင်တာလေးမရှိကြတော့ဘူးလားဒီနေ့လူကျင်တာလေးများရကျင်တာချင်းပြောလာပေးကြပါနော်မမတို့နော်ရော့ဒီလက်ဆွေလေးဒါလာရတယ်ဒါလေးဆိုလေ9000လေးရတော့တကယ်ကိုယူရမယ်တဲ့ဗရံများဘုံတယောက်တံပါရင်နော်မမတို့9000ဗရံများလေးက3မတ်ဆိုင်ကလေးဗရံဘေးမာကနီလာလေးကရွှင်ပြတက်ရည်လေးနဲ့မမတို့ရေးဒီမှာနော်အလကားနီလက်ဆောင်နီဖြစ်နေပြီဒါလေးရတယ်မှာလက်တိုင်းလေးရတယ်ဒီမှာခွင်းဆိုင်ကကျက်ထားပြီးပြီးတော့ပလက်တီနဲ့ကာလာနဲ့ကာလာကကြတော့ဟိုလက်တိုင်းကကြတော့ဟိုလောကလက်တိုင်းက73လက်တိုင်းကတော့73ဒါလေးက9000နဲ့ပဲရောင်းထားပေးပါလိမ့်ရှင်ချဲ့လေးနော်မမတိတိဆိုင်ရဲ့အိုင်းမှာမမတိမင်္ဂလာပါမမဒီလက်ဆွေလေးပိတ်လာရတော့9000ဈေးလေးလည်းတော်တယ်မမဈေးလေးလည်းတော်တယ်မမရေဈေးလေးလည်းတော်တယ်ဒါလေး9000နဲ့ယူတော့မမရေ
มาตองเลยเอาทาบีเลยมาเปรียญาบีมากันนีลาเนี่ยชิงเลยมาเปรียญาบีมานีลาเนบาตุนี้ก็เลยอยู่งาเดมาชวยดนาซูวินโอเคมาอย่างงาตองแกเจซุติมาอิมาโอเคบามาเยแกยันลาตุไวปวาซีเลยมายันลาชิงยันลาบาซีเนาะชายมายซิเวนวนยาลาบาดิชิงเจซุมายติมาชิงดาลิยอมาตาปิตนามากะหลูฮองลีมาตองนี่ปิไลปิเนาะยอนีลาล็อกเกตเลยยังปิลาเวเนมาဒီရက်နီလာ locket လေးက3000နဲ့ယူပါရှင်3000နဲ့ယူပါမကုန်းနီလာရှင်ပြားလေး3000မှာသူက925ဝင်နေပါတော့3000ပွင့်ကောက်လေးဒါဆိုနှစ်ပတ်လုံးနဲ့စုံစာရရင်တော့နှစ်ပတ်လုံးနဲ့စုံနဲ့စွတ်တကွင်းစာလေးရပါတယ်ဒါလေး3000နဲ့ပဲယူပါရှင်မကုန်းတဘဝတွင်းတဲ့နီလာစီ3000ခင်ရဆွဲမလားစလင်းမလားမြန်စိမ့်လေမခိုင်မဲဟိုခင်ရဆဲထိလာ4000လေးလေးပုံစံလေးရထည့်လေးရအဲ့4000လေးကိုဘာထည့်ရမလဲခင်ရွှေရအောင်အဲ့ဒါပြောတာအဲ့ဒါအဝိုင်းကြီးလေအားမဟုတ်ဒီလိုကျိုး4000လေးကိုပြောတာခင်ရမော်လားလို့ဟုတ်ပါတယ်ဒါလေး3000ရော့တရက်နီလာလေးက3000ချက်ပါရှင်3000နဲ့ယူပါတော့မတို့ရေနှစ်ဆွဲလေးလားနှစ်ဆွဲလေးကဘလောက်ရောင်းပြရမလဲချစ်စရာလေးဂျိတ်ကောက်နှစ်ဆွဲလေးက2000ချလိုက်တော့ဟိုင်းမာမမတနာကြီးဟိုင်းမာမမင်္ဂလာပါရှင်ကြက်ကြောက်ရေးလက်လာလေးက2000ချနဲ့ယူယူတူးရော့နီလာနှစ်ဆွဲလေးလုံးချောလေးပါတော့မတို့ရေမကုတ်နီလာလုံးချောနှစ်ဆွဲ2000နဲ့ယူပါယူတူးပါရှင်သူလေးကတော့95နဲ့ဂျိတ်ကောက်လေးက2000ယူပါယူတူးပါYouTube ပါ YouTube မရဘူးအမေအဲ့တော့ကမရ2000 2000 2000ဒါလေး2000မှာတူက95လေးနဲ့ဂျိတ်ကောက်လေးနဲ့2000မှာရှင် YouTube မရဘူးဗျ5000ရရောင်း5000မရဘူးဆိုတော့5000ပဲဘယ်နဲ့ချောင်မရဘူး5000ရောင်းရောင်းကျော်အဲ့လောက်ပဲဒါလေးက2000နဲ့ယူပါရောလုံးကျော်လေးအေးကျော်ဘာမှမဖြစ်ဘူးကျော်ကျော်လိုက်ရပါတယ်ရှင် Hello အားလုံးပဲမင်္ဂလာပါရှင်မင်္ဂလာပါရော့ဒီရဲ့နီလာလေးက25ရောင်းမယ်25ရောင်း25နီလာလော့ကက်လေးရှင်းပြအစ်ဆက်နေရေး2000ခန်းနဲ့ယူပါရှင်းအဲ့လိုနီလာကို20လေးတွေရှိလားတဲ့မှတ်နီလာ20လေးတွေကမရှိသေးဘူးမနီလာလည်းဆိုလို့ရရှိတယ်အေးဟုတ်တယ်နီလာလည်းပဲဆိုလို့ဆင်ရမှာနော်မမမရှိသေးလို့မမကဲမုံကုန်းနီလာလေးရှင်းပြအစ်ဆက်နေရေး2500ယူပါ25နဲ့ယူပါသူလေးကတော့925လေးနဲ့ပါ25ပါရှင်မုံကုန်းတဘာဝတွင်းထွက်နီလာလေးပါ2000ဝင်ဒါလေး2500မှာ25ပါရှင်95လေးနဲ့ပါနော်မုံကုန်းနီလာလေးမုံကုန်းတဘာဝတွင်းထွက်နီလာလေးကြိုက်တယ်ဆိုရင် U25 ပါ25ပါရှင်နီလာလေး2000ခန်းနဲ့ယူပါတော့မမတို့ရေကြိုက်တယ်ဆိုရင်မလာပြီပါတော့25ပဲတန်မတန်လမလ2000ခန်းလေးနဲ့ဝစ်ပါလေမမတို့ရေဝစ်ချင်တိုင်းကိုဝစ်ရချင်တိုင်းကိုလာကေကေမခံရမလားဘယ်ဝိုင်းကေကေမလို့မလားမလာဘူးလားမီနီဘီရလေးတော့ပါပြောရတယ်မီနီဘီရဆက်ပြောပြောရတယ်ဘယ်ရှိရမီနီပါဆိုဘယ်နဲ့ဥပ္ပယ်哦ထားရှိတယ်မမဒီမှာဘယ်ရလေးရောင်းပေးမယ်ရော့လာမလာလေးရော့နီလာဘယ်ရလေးရွှေမြအိဆက်နေအရေးလေးဒါလေးမုန်းကုန်းနီလာလေးအေးတလူဟာလေးပြပေးမယ်တော့ဒါလေးရော့ဒါလေး9000နဲ့ယူမလေးချစ်စရာလေးလှလိုက်တာလေးရော့ပြခဲအိဆက်နေရလေးမမမမရေမရွှေနာဆိုးလားမမမရွှေနာဆိုးပြီမမဒါလေးပါနော်ဒါလေးရက်ကစင်မ9000နဲ့ယူပါမုန်းကုန်းနီလာလေးပါရှင်သူက4လုံးစီတကရက်နှစ်ကရက်3ကရက်ဒါလေးက၄လုံးစီလေးပါဒါလေးက၄လုံးစီလေးပါဒါလေးက၄လုံးစီလေးပါမမဒီကလေး9000နဲ့ယူတော့မကုတ်နီလာလေးပြခဲဤဆက်နေရည်လေးပါရှင်မကုတ်တပါသွင်းနေနီလာ6လေးပါတော့ဒါလေး9000ပါရှင်ဒါလေးကတော့9000နဲ့ယူပါအောင်လို့မမရေလှတော့တော့မမရေမမရွှေနာဆိုဒါလေးယူပါတော့9000နဲ့ပဲနီလာလေးကမမနီလာလေးကတော့ဒီပုံစံလေးရချင်တာလားမမနီလာလေးကဒီလိုပုံစံလေးကမမတော်တော်ဆရာမရှိသေးဘူးမမတိတိဆန္ဒမင်္ဂလာတိတိဆန္ဒခမတက်လာပါတယ်လေတိတိဆန္ဒမင်္ဂလာပါရှင်ဒီလေးရေကဲဒါလေးကြိုက်တယ်ဆိုရင်ရောင်းပေးမယ်เนาะဒါလေးကြိုက်တယ်ဆိုရင် U7 မှာเนาะဘယ်ရကျိုးလေးနဲ့ကျိုးလေးနဲ့သွေးရည်လေးမမနီလာလေးကတော့မပါသေးလို့ပါရှင်နီလာလေးကတော့မပါသေးလို့ပါမနီလာလေးကညလိုက်မှာတက်ခဲ့ပြီပါเนาะမနီလာလေးကတော့ညလိုက်မှာတက်ခဲ့ပြီပါရှင်မရေနီလာလေးကတော့ညလိုက်မှာတက်ခဲ့ပြီပါเนาะမညလိုက်မှာစင်ခိုင်းထားပေးမယ်ဒီဗယ်လေးချစ်စရာလေးရောခုမတက်တာတော့ကဲတည်ဩမက်ဆေ့ချ်လာပြီဒီပုံစံမကြိုက်လို့လားဟောမမဒီပုံစံမကြိုက်လို့လားပင်မခါရေ9000နဲ့လာပြီးတော့ကဲနေလာလော့ကက်တာဆိုမမဒါယူကိုမမရောငွေတဲ့ဟမ်းမိတ်နဲ့ရှိရပင်ရှိရအဲ့ဒါလေးရှိရဟိုပါပဲမြို့နယ်တုံးအပေါ်ဆုံးကဟိုပါပဲဘယ်ရောက်ပါလိမ့်မယ်အဲ့ဒါဘာလို့ရှိလဲဒီလာမြို့နယ်တုံးကသိန်း1000တဲ့နေဆော့ရပြဆလင်းပါလေရွှေအောင်နေတယ်မလားဟုတ်ကဲ့ပါညာလိုက်ကြည့်မယ်နော်ဟုတ်ကဲ့ပါမမလိုက်ထဲမှာလာခဲ့ပြီပါလို့နော်အခုလိုက်ထဲမှာပြပေးမယ်လို့เอ้ยดาเลียชวยหยองนี่แหละหมาละชวยหยองนี่เนี่ยละต้อเลตันต้อเลสเปเชียลละดาเลมามาดาเลียยังไปมั้ยตูเลก็เลดีมาดาเลตะไถ1000หนอตั้วแพลตินเนี่ยก็เลยมาลูก
အခုလည်းဒီမှာပြပေးနေပါတယ်လို့ပြောလိုက်တော့မမရေဖက်ကဆုံးတော့10000နဲ့လာပါမစင်ညာ9000နဲ့မစင်ညာမှာလာပြီပါတော့စလင်းပါဆက်ပြဟုတ်ပြီဒီမှာတော့နှားလိုက်တာလေးမှရိုးရရတဲ့လေးနဲ့ပါရှင်ဒါလေးကလေမမရေဒါလေးကတသိန်း1000ပါရှင်ယူ1 2ပါစနေယူပါနော်စလင်းဟာနှစ်ဆွဲလေးရောလက်ဆွတ်လေးရောလော့ကက်လေးဆိုနှစ်ဆင့်ပါနော်ဒါလေးရတဲ့ဘုံ3ကလေး6ကရက်လက်ဆွတ်ဆိုင်ကရောမလက်ဆွတ်ဆိုင်ကကြောင်းမိုင်းတိုင်းပြပြီလက်ဆွတ်ကကြီးမထင်နဲ့ဟောဒါသားကြီးလောက်ဦးနော်လက်ဆွတ်ဆိုင်က18ပါရှင်လက်ဆွတ်ကလက်တိုင်းက18ပါနော်မမရေမလက်စီရေမမအကောင့်စစ်ပါနော်โอเคပါရှင်မလေးကပါအကောင့်စစ်ပါနော်တဲ့ဟုတ်ကဲ့ပါမမရေကိုမလည်းဆိုတော့ဟုတ်ကဲ့ပါကျေးဇူးပါနော်မမမကလေအကောင့်တူတွေရများနေလို့မမဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဒါလေးကလေကြိုက်တယ်ဆိုရင်သတိနဲ့တောင်းပါရှင်လက်ဆွဲလေးရောဘိုက်ရလား14လား။အော်အဲ့လက်တိုင်း14နဲ့လည်းရှိတယ်။အော်အကောင့်စစ်ပါမမရေငွေကောက်နေလို့အော်သူခင်ဗျာတူကလင်ခံထားရတာကိုရဲလိမ်မှာကြောက်တယ်သူကလိမ်မှာကြောက်တယ်။အေးပါကွာ။သူကလည်းလိမ်မှာကြောက်တယ်ကိုရဲလိမ်မှာကြောက်တယ်လင်ခံထိထားရလို့ပါစိတ်ကြပါမမရေစစ်ပါရှင်အကောင့်စစ်ပါနော်ဝါအကောင့်စစ်ပါမန်လေးမှာဒီပေးကိုပြိုင်မှာလာခဲ့လိုက်ကိုမမလို့မတည့်တူမရှူလာခဲ့လိုက်နော်မန်လေးကြောက်ဝင်ပါနော်ဒီပေးတဲ့လောက်စားနေရမမရေ3နှစ်ကျော်ရှိပါပြီရှင်ကိုမတို့ရေကဲဒီမှာဒါလေးရှင်ဒါလေးတသိန်း1000နဲ့ယူပါအကောင့်စစ်ပါရှင်မမစိတ်ချပါတော့ပို့ပြီးပါတယ်မမမမေးရတော့မရှိကြဘူးလားလောက်ကြပါအောင်ဟုတ်ကဲ့ပါအော်မမလောက်ကြပါအောင်ကုပြောပြကြပါအောင်ကိုမရေညီမလေးစီမှာနိုင်ငံခြားဝယ်တဲ့သူတွေရှိပါတယ်မဖို့တော်တော်ကုပြောပြကြပါအောင်ညီမလေးအကောင့်စစ်ဆိုတာလေးကိုကဲကန်ဆာပါလေးပြောပြကြပါအောင်ရှင်အကောင့်စစ်ပါမမရေစာတင်ဘယ်လောက်မလေးကကြာချိန်သွားတော့မှ15ရက်20လောက်တော့ရှိမိတယ်နေကိုမဒါပေမဲ့မြန်နေကလည်းနေဟိုကမတန်းတဲ့စိတ်တော့ကမတန်းတဲ့နေတော့ကတလားလားတလားပြီး20 20ရက်20ကြော်ကြတော့တော့မဟုတ်ပါဘူးအေးကြီးကတော့ကျောင်းလာရလို့ဟိုကကပို့လို့ရတယ်ဘာပါအဲ့လိုကတော့ညီမလေးတို့ကြတော့လေညီမလေးတို့ကြတော့လေညီမတို့စီမှာအကောင့်လူတွေနဲ့လာလိန်ဝဲတာရှိတယ်ငွေတွေအဲ့လိုမျိုးတွေရှိလို့မမရေနှစ်ဦးနှစ်ဖက်ကအဲ့လိုဖြစ်နေကြတာဖြစ်သက်ပါလေလိုင်းမဝဝင်ရတာဆိုတော့လေတော့တမျိုးမထင်ပါဘူးရှင်ရပါတယ်ကဲဒါလေးကတသိန်း1000နဲ့ရောင်းပေးပါမယ်ရှင်1 2ယူပါ7ယူပါသူလေးကမှပလက်တီနက်ကာလာလေးတော့မရှိဘူးဒါလေးတွေမှမှဒါလေးတွေရောပလက်တီနက်ကာလာလေးရှိရင်လည်းပြလေး9000ရေဩအစစ်ပါလေယုံကြည်လို့ရပါတယ်မစစ်ပါဘူးဟုတ်ပါလုံရပါအောင်လုံကြပါအောင်ဒါလေးက1 2ယူနဲ့ယူပါနော်တသိန်း1000ညာဒီရေရမကြိုက်ဘူးလေဒီရမကြိုက်ပါတော့အေးကြောက်တော့မကြိုက်ကြတော့မဟုတ်ပါဘူးရွှေနေပါတဲ့ကာလာလေးလေကြောက်သားပွင့်တာလေးဒါလေးတော့ဒါလေးတော့ရှိရေမမပြောတဲ့ဟာလေးမစင်ရပြတာလေးအဲ့ရပလဲပြောင်လေးရမညာလိုက်မှာပါမလားမသိဘူးပလဲပြောင်လေးကတော့မရှိသေးဘူးတော့ပလဲပြောင်လေးကတော့မရှိသေးဘူးရှင်ဒါလေးကတသိန်း1000နဲ့ရှိရမမရေဟိုဟာလေးမခိုင်ရဲ့လေပြပေးလိုက်သူ့ပုံလေးဒီဟာလေး4000လေးဟုတ်ကဲ့ပါလိုချင်တာလေးတွေလိုအပ်ကြလေးအားပေးပါအောင်နော်14ပါဗျာဩဩလို့ဒီမြန်ခင်ရဲဆဲလေးနှစ်ထွက်အမတ်တစ်လေးဖန်ခင်ရဲဆဲလေးသူလေးကလေရိုးရရားပရိနေလေးနဲ့တော့လုံးဝတထဲဝဝယူပါပါလေငါတောင်းယူပါအော်အလေးကရိုးရရားတယ်လေဒါလေးကငါတောင်းနေယူပါငါတောင်းနေရောခင်ရဲဆဲလေးငါတောင်းခင်ရဲဆဲလေးကငါတောင်းချက်နဲ့ယူပါရှင်သူလေးကတော့ရိုးရရားပရိနေလေးနဲ့ပါနော်ယူငါတောင်းပါရိုးရရားပရိနေတော့အမတ်တစ်လေးငါတောင်းဒီမှာဒီရဲ့တကားနဲ့လေးလဲကြားဝတ်တွေရှိရဲ့ကြားဝတ်လည်းရှိပါတယ်တော့ပြပြပါမယ်ရှင်ဒါလေးကတော့ငါတောင်းနေယူပါနော်ဒီရဲ့ကားနဲ့လေးလဲငါတောင်းပါရှင်ကြလေးတရားငါတောင်းပါငါတောင်းပါအော်ဒီမှာနီလာချောင်းဝင်းလေးမုံကုတ်နီလာလေးမုံကုတ်ကြောက်ကလေးကိုသူက95နေတာလေး4000ယူပါရှင်မုံကုတ်နီလာလေးပြခဲအိတ်ဆက်နေရလေးပါ4000နဲ့ယူပါနော်မုံကုတ်တဘာဝသွင်းတဲ့နီလာစစ်စစ်လေးပါ95လေးနဲ့ပါလက်တိုင်းလေးကတိုးချော့လေးနဲ့ပါရှင်ဒါလေးစနေမထည့်ပြီလားရှင်မလားပြမရှိဘူးဒါလေး4000အော်ဒါလေး4000နဲ့ယူပါ4000နီလာလေးပါရှင်မုံကုတ်နီလာမုံကုတ်ကြောက်ကလေးကိုပါသူကလေ95ဖိနေထပ်ပါမယ်နော်လက်တိုင်းလေးကလည်းကွန်းဆိုင်လေးကအချင်းချက်လေးလေးချက်လို့ရပါရှင်ရှင်ယူတူပါကဲဒါလေး1000တန်းနဲ့ယူပါ။ sorry 4000ပြပါ1000နဲ့။အေးရိုက်ခင်ရတော့ပါမယ်။ရောရောရော။စိတ်ပြတယ်ရတယ်။ဒါလေးတစ်လက်တော့ပြလိုက်ပါဘေးရဲ့ကြီး။အယောင်ကခံနေမမအယောင်ခံပါနေရှင်။တော်တော်တော်တပ်လို့တုတ်တယ်ရော။ဒါလေးက4000ပြပါ4000 4000။ဒါလေးက4000ပါရှင်4000ပြပါတော့။သူလေးက95လေးနဲ့ဒါလေး4000တန်းနဲ့ယူပါနော်။နီလာလုံးဝလေးရအောင်ခွင်းလေးကြောက်ခွင်းလေး4000ယူပါရှင်။ပြင်ကလည်းရှိသေးလား။မုံကုတ်နီလာလေးပါနော်မုံကုတ်တဘာဝသွင်းတဲ့နီလာစစ်ကလေး4000ပါရှင်။အော်ပြောင်းကောင်းလေးကြားခွင်းလေးရပါတော့ပဲတော်လေး။ဟဲ့ဒါလေးကအလေးမရိုက်နေချပြရော့ကျေးဇူး Thank you very so much ။ကြည့်ဒါလေး
ตูเลิกนีลาเลยมองกงนีลาเลยไปยาจูยันลาไล่ตานอมองกงนีลาไปยาจูกูมาตูก็ยูริอาเรนเน่เน่บ้านเชนทาริกามาโรยูริอาเรนเน่เทสินทาบิดาลีบาทาริกามาใจเจสินยังไม่เมวาตูเลิกใจเจสินอยู่บ้านมามาโรยตูเลิกใจเจสินก็โรยเลยเลยได้มาเชนตูเลิกใจเจสินมามาโรยเลยได้เน่เบจีบานอนีลาบ้านเชนมองกงนีลาลีบานอมองกูแต่บอกว่าตอนนั้นนี่นะสิเลโก้ตุลีการอะไรโชว์เรียบร้อยเนี่ยลีเนี่ยบ้านน้องมารู้ยังโชว์เรียบร้อยเนี่ยลีเนี่ยบ้านเชื่อโชว์เรียบร้อยเนี่ยขัดทับไปบ้านเลยนะบ้านตรงนั้นพ่อสุนีเลยบ้านไม่ได้เลยตั้งเนี่ยอยู่บ้านเชื่ออยู่ฟูตาลีการอะไรตั้งเนี่ยอยู่บ้านกูมารู้อยู่ลีตั้งจะบ้านเชื่อตุลีการอะไรแล้วนักสวยเลยย้อนทัศน์สายบ้านน้องมองกูนี่ล่ะลีก็จริงอ่ะลีเนี่ยเสร็จต้องทับไปบ้านเนาะอะไรลีการลีตั้งมาเราจะเรียนนี่ล่ะลีการย้อนลีการย้อนลีต้องมีอะไรทับไปไหมเนาะจะใช้ภาษีเลยจ้าคนเนี่ยถ้าพาชีเลยจะกินยาแข็งเสร็จก็ไม่ใช่ไหมยอดีแข็งเสร็จเลยยาอ๋อแม่ติ๊กเลยนัทรัพย์แม่จะเลยจ้าก็ถ้าก็ยังว่าจะไม่ใช่ตัวก็จะเทเลยไปเลยตัวอารมณ์ไม่มีเงาลาบาชินอารมณ์ไม่มีเงาลาบามารู้ยี่มารู้มีเงาลาบามีเงาลาบาอารมณ์ไม่มีเงาลาบาชินแต่เรียบร้อยเดี๋ยวดาริกาว่ามาเลยตัวเปล่าดีเนี่ยมาการาลีเนี่ยก็จะลงจอลิกาเกิดหน้าตาอย่างละมั้งเลยแกก็จะลงจอลิกาหน้าตาเนี่ยอย่างหน้าตาอยู่ทุกอย่างนี่ละก็จะลงจอลิกาหน้าตาจะเนี่ยอยู่บ้านอยู่ทุกบ้านทุลิกาเราเรียนไหนที่ไฟดีเนี่ยบ้านแล้วตอนนี้ก็เรียนตัวช่วยเรียนยาบ้านอยู่หน้าตาจะไปเชื่อมาว่าเราเย่ใช่จะสมาร์ทบ้านเนาะเรียนยาเสียงเนี่ยอ๋อมองก็มีตาเอาใส่กันเรียนเนี่ยจริงไหมว่าใจอยากใช้ยาเมนี่อ๋ออังงูยาเมนี่แต่ลิกาหน้าตาเนี่ยอยู่บ้านอยู่ทุกโชริยาเนี่ยขนาดที่ชาจิโอเงินเลยก็วันนี้ไม่แม่เดาเยอะตอนนี้ก็แม่ได้ยินเนี่ยเลยแล้วนะฮัลโหลฮัลโหลมิงลาปาโอเปรล่ะอะไรอะโอเปรล์มาบ้านยูมิงลาปาม่าอะไรมาก็โอเปรล์เนี่ยเป็นมาก็พยายามเซ็งจูเลยทั้งเรื่องต้องตังเวล่ะเยอะต้องตังเวยังเป็นมาอะไรมาโอเปรล์ก็ที่สุไลลีเนี่ยเป็นมาก็พยายามเซ็งจูเลยดีปะทั้งเรื่องต้องตังานเนี่ยอยู่บ้านตัวที่ไฟเนี่ยอยู่บ้านตุลีกามามารู้ยี่ยูเรียบร้อยเลยลีเนี่ยยังไม่ได้จะมามาต้องจ้างชูตุลีไฟป่าเชนต้องจ้างในยูบานอยูเรียบร้อยเลยลีเนี่ยชูเรียบร้อยเนี่ยต้องจ้างยูบานตุลีไฟยูบานโอเปรลีโอเปรจางเงินลีจวนนับเรากูบ้าปงสันลีตันลีกานับเรากูบ้าปงสันลีป่าเชนตุลีไฟเนี่ยยูบานเชนแล้วตันลีอาจารอคนใส่เจสมาเทาอุ้งเนาะตัวแล้วตันใส่เปียบีเมโนแล้วตันใส่เปียบีบานเมชินแล้วตันใส่ลีกาจารอสักชาแล้วตันคนใส่เลสักชาอุ้งเนาะลีกาแล้วตั้งใจเรียนสักช่องเนี่ยจะเอาไปไหมตอนนี้ต้องสั่งงานเลยอยู่บ้างอยู่ตีไฟบ้างต้องสั่งงานอยู่บ้างหรือไม่มาดูยี่ใจจะสวยไหมล่ะพี่บ้านน้องต้องทำงานเนี่ยไหมตอนนี้ก็ต้องสั่งงานอยู่ต้องสั่งงานบ้างเช่นตุลีก็เราอยู่เรียนไปในเรียนบ้านน้องเรียนมาก็อุเบียดิสโก้อะไรนี่ต้องสั่งงานเยอะไม่เยอะก็จะงุ้ยเดือดเลยแค่จะงุ้ยเดือดโอเคมาว่าแค่จะงุ้ยเดือดบ้างเช่นเขาไปเลยมาว่าแค่จะเรียนงุ้ยเดือดให้ไม่เรียนเนี่ยบ้างเธอเรียนเลยว่าจะไปว่ากูเรียนสิ่งนี้อย่างนั้นจะเสียฮันดูจะเสียตรงนี้อ่ะสวัสดีสุเปล่าอย่างมาเลยย่าสุสิเด้ดีอ่ะดีอ่ะเนี่ยเป็นสุเปล่าเลยนั่นเป็นกูเอ้ยไอ้ไอ้ดูดีแค่นี้สุเปล่าเลยจ้ะฮ่าฮ่าฮ่าเสียเต็งลูกตาลิสเสียเต็งบริเนียเลยมามาเมื่อเดือนห้าไม่เลยว่าจริงเมื่อเดือนปั๊มมุกยังไงโน้ตที่บริเนียเลยว่าเป็นวันแค่จะนักเชี่ยมาโอ้จีเบชเบแต่เรียกมาเสร็จได้มาเชิงเงินเนี่ยให้ไม่รีบานอกุริยาเซิงเลยเนี่ยพี่มาเกี่ยเซิงเลยยันทำไปบ้านเชิงเงินเนี่ยบ้างอย่างก็ต้องมีไปเนี่ยให้ไม่รีบานเชิงเสียดีเลยย้อนในแบบตรงนี้ย้อนแต่เรียกจะเซิงเสียดีเนี่ยอยู่บ้างแต่สิมีเสียยันแต่ไม่กูตาลุยกูมาลุยแต่สิมีเสียเลสก็มีกูตาลุยเชิงแต่เรียกมาเองแต่เรียกเสียดีจะบ้านเชิงอยู่จะเสียบ้านเงินเนี่ยให้ไม่บ้านยังมาเล่นลูกเรียนเนี่ยรีบานมาแกเต็งตรงนี้อยากไปเวียดยามลูกมังมาเสียดีจะเรียนวิบากสิเงินเสียดีเนี่ยวุ้นชนะอยู่มาป่วยเลยกูติดเดแต่ป่วยตัดดีมีอะไรตุลิสปูดามาหัวท้าสิเนาะฉันนานนี้เดี๋ยวมีเพียงเลยวุ่นลุยใหญ่เนาะดาริกามาเสดิมาเสดิงฉันเนี่ยยังไม่ปั้มเช็ดว่าเราเงินเดียบเรียนเนี่ยห้าไม่รีบวันเนาะเงินเดียบปั้มหุ่นยาอยากกันมีเรียนเนี่ยห้าไม่รีบวันเช่นเงินเดียห้าไม่รีบวันอันนี้เสดิงยังไม่เนาะแกเดียแค่เสพไปวันเชียมาชุดเสดิงต้องดาวอยู่ไปมามาดาริกาต้องดาวอยู่ว่าแกต้องดาวอยู่ว่าต้องดาวนักข่าวจะไปเมลิจ้าดาริกาต้องดาวในจุดบ้านที่ไฟดีเนี่ยวันเช่นแต่เรื่องต้องทำเนี่ยอยู่บ้านเลิกบ้างแกต้องทำจะเอ็นน้องขันยาบ้านที่ไหนหรอรอบแต่เนี่ยนี่ยืนนานสอนรอบแต่เนี่ยยาวยาวเวลาบ่กูเนาะ
เอลูกปกติน่ะลูกนี่ลาจี้ไล่พี่พี่ก็อญ่อไต่ไล่หลอกตัวละแล้วลงเนี่ยยินดีครับเฮ้ตาลียา3000เนี่ยอยู่ว่ะอมัตติกะเลบาရှင်นัทรอมัตติกะเลบาแก้วเสลี3000 3000ชูตรี3000จันเนี่ยอยู่ว่ะရှင်มะมาโรเยมัสซันตาลียา3000เนาะมะมาไลน์ก็จะจัดตัวล่ะไม่รู้มะมาทุกก็จ่าดิบักก็จ่าไม่เตยกวยတော့หูไลน์ก็จ่าล่ะดิบักก็จ่าล่ะไม่เตยกวยတော့หูตาลีก็3000จันเนี่ยอยู่ว่ะตูก็9 to 5เนี่ยบาพอสซีนเนี่ยบาကဲဒါလေးတွေ3000ကျပ်ပါရှင်3000ကျပ်နဲ့ယူပါတော့ကိုမမတို့ရေကဲ3000လေးကျပ်ကျပ်ဆိုလဲမလာပြီးတော့ကဲဒါလေးရရောဘလူးတွတ်ပက်လေးလားကဲဘလူးတွတ်ပက်လေးက2000မပါဝဲ2000စင်ကျွန်းလေးဘလူးတွတ်ပက်စင်ကျွန်းလေးဟုတ်တယ်ကဲ2000နဲ့ရတယ်တနေ့ချတော့2000ရော့လက်စွပ်တကွင်းတောင်မလေးဟွာရောင်းလို့ရ3000ရောင်းလို့ရကဲ2000နဲ့ယူပါရှင်ဒါလေးက2000ကျပ်နဲ့ယူပါတော့ဘလူးတွတ်ပက်နံပါတ်စင်ကျွန်းလေးပါရှင်2925လေးနေပါတော့တစ်ပတ်စုံကဖောက်စင်နေပါယူ2000ကျပ်ပါဒါလေးကတော့2000နဲ့ယူပါရှင်2000နဲ့ယူပါယူတူးရှင်ရော့แต่บลูตัวเนี่ยตามอยู่ประมาณแล้วถ้ามาได้เหรอไม่อยู่ดาเลียอ๋อดาเลียเปล่าไลน์มาจะแบบไม่ใช่จังวินแฮ925ดิ925ดิเนาะดาเลียอยู่ดาแล้ว925ล่ะไม่ป่าวเนาะโยเรียดิป่ะโยเรียดิโยเรียดิโหไดมั้ยเลยดาเปล่าเนี่ยเป็นไดมั้ยเหรอดาเลียก็ดาเลียเปล่ายามมาเลยดาเลียก็กางๆเปียวกางๆเปียวก็ไม่ยาวแล้วยาลูกยาดิ9000ยามไปตะปิ้วเปล่ายามมาเนาะครับยาอะสู3000 4000ยามมั้ยเอ้ย3000 2000 2000 4000 6000 6000จ้ะเลยหล่อซิ้งหมด9000เนี่ยยาวเลย2000เอ้ยเลยยาวไล่ดอกเลย9000เนี่ยตะสัดสาเลยยาวไปไล่ดอกบ่มักไข่นับบันตรงที่จะจี้ๆไซส์ชื่อไซส์ชื่อเปยดาเลยยาวไปย่อไปมาละตะเต้ดาเลย9000เนี่ยย่อเอ้ยไปมาย่อตูอ่ะยูเรียเนี่ยเลยเนี่ยดาเลย9000เนี่ยอยู่บ่ตูอ่ะไหนไปเนี่ยพอสอเลย9000อ๋อดาเลย9000เนี่ยอยู่บ่ရှင်เอ้ยแล้วถอดก็14วาเลยไล่ดอกย่อစလင်းဝါကလေးက9000နဲ့ယူပါရှင်ယူ7မှာ lucky 7နဲ့ယူပါသူကလေနံပါတ်စုံကနောက်ပိတ်ကတော့ fast နေပါရှင် locket ကလေးရောလက်စွပ်လေးရောလက်စွပ်လေးကလက်တိုင်းကလည်းတိုးချော်လေးရပါမိမယ်ဒါလေး9000ကျပ်နဲ့ယူပါယူ7ယူ7မှာဗဒညာရှိရင်မဟုတ်ဘာပြုံးပြုံးမှရင်ဗဒညာပါလေอ่าตรุษีซีขอเลยตรุษีอ่ะซีตื่นပြောเลยตรุษีอ่ะยาวไม่ပြောเสียอ่ะอ้าวตรุษีขอเลยไม่อยากจ๋าลีดิอ่ะเล่นๆไม่ใกล้อุ๋ยไม่อยู่แค่นั้นแหละไอ้ซีไม่อยู่แค่นั้นบาลูกก็โดนฮัลโหลอาล้อมแม่มิงลาบามิงลาบาชื่อมิงลาบามะมาတို့ยีแกบาเล้งแม่หลุดจินจาเลยหลุดจินาเล้งแม่ยัดจินาเลยပြောล่ะไปอ๋อมะมาတို့มะมาတို့ยีอ๋อดาลิชิเสียแล้วจาตะปุเนี่ยเคยเอาเจลอกกะลิแก2000อยู่ไล่จอน้องดาลิแกดาลิ2000เนี่ยอยู่บาอยู่ตู้ย่อดาลิก็2000จันเนี่ยอยู่บามะมายีนะทวามัดติเลยบาแฟนเคยเอาเจลี925เนี่ยเนาะพลาตินกาลิ2000อยู่บาชื่อ925กะลิเนี่ยบาชื่อดาลิก็2000เนี่ยอยู่บามะมาတို့บาเล้งหลุดจินจาเลยไม่ดีย่อดีอ่ะดาวน์โหลดกะลิជីจอมกะโกยเปียมะเนาะคาวลิดาวน์ลิดาวน์กะลิดาวน์ကလေးดาวน์ကလေးယူရီးယားဘရိတ်နဲ့ဂါးနဲ့ဒေါင်းလော့ကလေးခလာလေး6000ကျပ်နဲ့ယူဒါလေးဒါဂါးနဲ့ဒေါင်းကလေး6000ကျပ်နဲ့ယူပါရှင်6000နဲ့ယူပါရှင်ဒါလေး6000နဲ့ယူပါဗဒမားလေးပြဗဒမားဗဒမားခလာနဲ့နံပါတ်စုံလေးရှိရလေးပါမလေးမဒါလေးက6000နဲ့ယူပါတော့ဂါးနဲ့လေးနော်ထရဂါးနဲ့လေးပါရှင်မိုးကုတ်တော့သူနဲ့ဥရောကျမြဆီလီမာလော့ကက်ကလေးယူရီးယားနဲ့6000ကျပ်ပါတော့လူလေးကတော့ဒါလေးရောင်းပေးမယ်ဒါလေးက4000လို့4000ပန်းရည်လေးအလေးရေဆို7000ပေးပါလို့ဒါလေး4000 4000ရော့ဒါလေး4000ယူပါ4000လေး7000နဲ့လကားရောင်းပါဒါလေး4000ဒါလေးက4000နဲ့ယူပါသူကတော့မူလီရည်လေးနဲ့ပါမမရည်ဗဒမားလေးနေထရရူဘီမုတ်ကုတ်လေးပါရှင်မုတ်ကုတ်ဗဒမားလေးပါ4000ယူပါယူ4000ချက်ပါရှင်ယူ4ပါနော်ယူ4ပါ4000ချက်နဲ့ရောင်းပတ်မယ်ရိုးရားပိန်နဲ့လေးနဲ့ပါရှင်နောက်ဘက်ကနံပါတ်စုံရည်လေးလာပါမယ်4000 4000ဒါလေး4000ပါရှင်တဘာဝဗရံများလေး4000ပါတော့နောက်ဘက်ကတော့အရင်လေးလာပါမယ်4000ပါ
မဆိုပြပစ္စည်းပို့လိုက်ပြီလားဟမ်ရပါရကဲဗာလိနားလူချင်းကြလေးလေးဗာလိနားရတည့်ရလေးဒီမှာညာစိန်းလေးညာစိန်းငွေတဲ့ locket လေး surprise ရောင်းပေးမယ်တယ်လေးရော့ညာစိန်းငွေတဲ့ locket လေးတသိန်းခွဲနဲ့ယူပါလာလာ surprise တသိန်းခွဲအေးတသိန်း5000ယူပါတသိန်း5000ရောညာစိန်း locket လေးမုံကုန်းများတောက်ဆိုင် locket လေး wifi နဲ့ယူပါ15နဲ့ယူပါရှေ့ညာစိန်းလေးမုံကုန်းများတောက်ဆိုင် locket သိန်းနဲ့5000ယူပါရှေ့ဟမ်အေးငါတို့ကလည်းနေပါဆုံးနဲ့လို့ဆိုอ่ะငါတို့อ่ะငါကတိုက်တယ်မင်းတို့อ่ะငါတောင်းနေတော့ငါအဲ့တော့မတိုက်ဘူးဆိုပြီးဒီလိုပို့ကလေးရောနော်ဆောက်ဆောင်ကတော့နည်းခင်ဗျပလိုင်းနဲ့လက်ဖြတ်ပြီးမိုးပြောင်းပြန်ရောက်ပါလိမ့်မယ်ရော်ဒီရညစိမ့်နေစမ်းညစိမ့်နေစဲကောကောရောင်ပြီးလောက်မယ်သူကရိုးတရားတယ်နည်းမိုးကမြတ်တအောင်ဆိုင်လေးမိုးကမြတ်တအောင်ဆိုင်ကလေးကိုသူကရိုးတရားပြိန်နေလေးနဲ့နောက်ဘက်ကတော့ဖောက်ဆွတ်လေးနဲ့အဲဒါလေးကတော့ကဲ3တောင်းဝင်းနဲ့ယူပါမမတွေ3တောင်းဝင်းလုံးဝခေါ်ပြန်လည်နေရပြီအခြေတလိုင်းဝေးရပါမယ် 35 နဲ့ယူပါရှင်တော့မြာစိန်လေးမုံကုန်းမြောင်းတောင်းဆိုင်နဲ့ဆွဲလေးကိုခြေမို့နေရဝေးရပါမယ် 35 နဲ့ယူပါရှင်မြာစိန်လေးပါနော်သူလေးကရိုးရားပြိန်နေလေးနဲ့ပါနောက်ဘက်ကဖောက်ဆွတ်နေလာပါမယ် 35 ယူ 35 ပါချင်ပို့လိုက်ပြီလားမမပို့လိုက်ပြီလေမမမနေ့ကပို့ထားပါလေရှင်မမရေမဆုပြားလေးမနေ့ကပို့ထားပါလေရှင်မမဒါလေးကလေ3တောင်းဝင်းနဲ့ယူပါနော်ဒါလေးကမြာစိန်လေးပါလို့ကိုမတို့ရေမောင်ကုန်းများတောင်းအောင်ဆိုင်လေးကိုယူရီးယားပြိန်နေလေးနဲ့နံပါတ်စုံကနောက်ဘက်ကတော့ဖောက်ဆွနေလာပါမယ်35နဲ့ယူပါရှင်ဒါလေး3000ခွဲနဲ့ယူပါ3000ခွဲနဲ့ပါနော်သူလေးက35နဲ့ယူပါရှင်ဒါလေးမကြိုက်ခဏဖိလိုက်မယ်နော်အိုးဒီမှာရလေးအာဖရိကလူကြီးရဲခဲနေရောသူကအိုးမြင့်မြင့်လေးနဲ့ဝါပုံစံလေးပဲစိန်စိန်လက်စွပ်ဒီဇိုင်းလောက်ထားပြီးရသူလေးကယူရီးယားပြိန်ဒါလေးနော်ဒါလေးကလက်ကြက်စင်5000ပြီးတော့ခဲဒါလေးကတော့5000ယူပါ5000ဒါလေးကတော့5000ကျပ်ပါရှင်5000နဲ့ယူပါသူလေးကတော့မမတို့ရေရိုးရီးယားပြိန်နေတော့အာဖရိကရူဘီကိုလုံးဝဆက်ရက်ကြီးပဲဒါလေး5ကရက်ကျော်6ကရက်လောက်ပါရင်တော့သူကလေချွန်းလဲကောင်းနေပင်လဲကောင်းနေအရင်လဲကောင်းနေလေးဆို5000နဲ့ယူပါနော်ဒါလေးက5000ယူဖိုက်ပါသူလေးကတော့ရိုးရီးယားပြိန်နေလေးနဲ့5000ယူပါနော်မမတို့ရေယူ5000ကျပ်ပါရှင်အာဖရိကရူဘီလေး5000ကျပ်နဲ့ယူပါလို့ကိုမတို့နေရခဲ့နေရပဲမုန်ကုတ်ရည်ရဆိုအမိုက်တယ်နော်ဒါလေးကတော့မုန်ကုတ်ဒါဆိုတပွဲနဲ့ပွဲပြက်ဒါလေးကမုန်ကုတ်ရည်လေးဝင်နေရနော်ဒါလေးက5000ပါမမတို့ရေအာဖရိကဗြဟ္မဏလိက5000ပါရှင်ကြိုက်တယ်ဆိုတော့မှတ်လာပြီပါနော်ကြိုက်တယ်ဆိုရင်မှတ်လာပါလို့စလင်းဝါလက်ဆွပြောင်းကလေးဒါလေးကရော့25လာရော့စလင်းဝါလက်ဆွလေး2000ခွဲနဲ့ယူပါသူက95လေးနေပါရှင်လက်တန်းလေးကလေ green set လေးကကျင်းကျက်ချက်လို့ရပါတယ်နော်25 25ရောင်းရောင်းအ25 25ပါဟုတ်တယ်ယူမလို့လာရော့ယူရင်ယူထားရော့25တမတ်တန်သူရလက်ဆွလေးပါဖြစ်လားသူရလက်ဆွလေးရိုးရားတဲ့လေးနဲ့သူရလက်ဆွလေးကိုရိုးရားတဲ့လေးနဲ့ဒါလေးကတော့တန်တန်လေးရမယ်လေ wifi နဲ့ယူပါသူရကလေးယူတတောင်းဝဲယူတတောင်းဝဲတတောင်းဝဲဒါလေးကတော့ရိုးရားကလေးနဲ့ခါကြစိတ်ပိုင်းပြန်တော့ဘာကြီး wifi ယူပါ15နဲ့ယူပါရောဒါလေးကတော့သူရလက်ဆွလေးဒီဇိုင်းလေးမှာစမ်းနေရတယ်ပဲတတောင်းဝဲပဲမမတို့ရေသူရလက်ဆွလေးက wifi ပါရှင်ဒါလေးကတော့ဗာလဲကားနဲ့လိမ်မော်လုံးကျော်လေး95တောင်းကားနဲ့လေမော်လုံးကျော်လေး2000ကျပ်နဲ့ယူပါယူတူပါသူက95နဲ့ပါဆိုဖောက်ဆွေးလေး2000ပါရှင်2000ဒါလေးလက်လိုက်တာရော2000ယူပါကြောက်သားပြီး2000ပါနော်ကားနဲ့လေမော်လုံးကျော်လေး2000ယူတူပါရှင်ကားနဲ့လေမော်လုံးကျော်လေးကို2000ကျပ်နဲ့ရောင်းပါမယ်ယူတူပါရှင်ရော့ခင်ဗျာဈေးပေါက်မလဲစင်းတော့မယ်ပေါက်သေးသူရောင်းလေးရမကြိုက်ကြလာပြီးမယ်နော်မပေါက်သေးရောင်းဆက်ရအောင်အိုးမာလေးဘာရောင်းပေးရမလဲညာသိန်းရောင်းပေးမယ်ရော့မုံကုန်းများတိုင်အောက်ဆိုင်လက်စွပ်လုံးဝကော်နေရလေးပဲသူကချိုးရရရိနေနေချိန်မို့နေရပဲညာစိန်လေးညာစိန်လေးညာအာအေးတော်လေးရပေါ့အဲ့လိုမျိုးခွက်ဝင်ခဲ့လို့ဒါလေးရောကြက်ဒါလေးရော9000ဒါလေးရော9000နဲ့ယူပါရိုးရရိနေလေးနဲ့ပါရှင်မုံကုန်းများတာအောက်ဆိုင်လွေလက်စွပ်လေးခေါ်ပြန်လန်ချိန်မို့ညာဝင်မမတို့ဒါလေး9000နဲ့ယူပါရှင်ယူ7 7ယူ7ပါရှင်ဒါလေးကတော့မမတို့ရေချိုးရရရိနေလေးနဲ့ရိုးရရရိနေလေးနဲ့ဒါလေးပါနော်ဒါလေးပါဒါလေး9000ကျပ်နဲ့ယူပါနော်မြာစိန်လေးမုံကုန်းများတားဆိုင်လေး9000ကျပ်ပါချစ်ကြတဲ့ဆိုရင်လေမလို့မှတ်လာပြပါနော်ခဏလေးမကြိုက်ကြောထားပြပါမယ်မကြိုက်ကြောထားပြပါမယ်နော်တခြားလေးဆက်ပြပြပါမယ်ရှင်ခဏလေးမကြိုက်ကြောထားမယ်နော်ကောင်းပြီအဆောလိုင်းစင်းရောက်ဆိုကညာလေးပြန်ဆုံးမယ်မမတို့ရေညာလိုက်လေးပြန်ဆုံးကြမယ်ရှင်ကဲအားလုံးပဲတက်တာပါနော်မမတို့ရေလိုင်းလေးကိုဒီမှာနောက်ကပြပါတော့နော်
Dah ni guna apa? Jual macam ni, jual macam ni. Alam itu tak apa, maru ye. Alam itu